့စေတော့အဲ့နဲ့စားလိုက်ပဲကြာပြီဆိုတော့တော်တော်ကြာသွားပြီနည်းနည်းသုံးနည်းဆိုတော့အသက်တော်တော်ကြီးသွားကြပြီဘုန်းဟုတ်ပေါင်းနည်းဆိုရဲကျွဘဲလိစာမနေမှာတော့မသိတော့လိစာကြီးပေါင်းပျောက်ကုန်ပြီဟုတ်ဒီနောက်မသိမဆိုပြေဒီတိုင်းသိမဒီတိုင်းမလာအပ်ပြီးရောခေါ်ရတော့လာပြီးမှာပဲအာလုံးတော့ဗျာလုံးတော့နော်ဟုတ်ကဲ့ပါကျေးဇူးပါကျေးမယ်ဗျာနော်လာခဲ့တွားခဲ့ပါလေကျွန်တော်တို့ကဒါကျွန်တော်ညီမလို့ကျွန်တော်ညီဆိုင်မလို့ပါအဲ့တော့ကာဇန်ဆိုတော့ကျွန်တော်အတူနေခဲ့တာဆိုတော့အရင်လိုဖြစ်နေတယ်ဟုတ်ကဲ့ဟုတ်ဒါကျွန်တော်ဥလေးပေါ့အဲအဲ့ကြောင့်ဟုတ်ကဲ့ပါဒါဒီလေးနဲ့တန်တလေးနဲ့ဟုတ်ကျွန်တော်တို့ကခုခံကြပါခင်ဗျဟုတ်ကဲ့ပါတော့ရောင်ကောင်တော့ရဲ့ပေါင်းတာပါဗျာခင်ဗျဟုတ်ဆိုင်လေးဖြစ်ဖြစ်ပေါ့ဆိုင်ကတော့ကျွန်တော်တို့ကလူငယ်ဆိုတော့လေကျွန်တော်ကတော့ရဲ့လာရဲပေါ့နော်ကျွန်တော်လည်းတော့ပါကြိုက်တာပေါ့အဲ့တော့ဒါလေးကိုစောရရဒါမျိုးလုပ်ချင်လို့အိမ်မက်ရှိရပါဗျာ။ဟုတ်အဲ့တော့ကောင်းတယ်ပေါ်ပြစ်တာပါဗျာ။ဟုတ်ဘယ်ကနေ့ကျိတ်ပြီးကြံတာလဲတော့မသိဘူး။ဟုတ်အဲ့ဒါကိုလေးနဲ့လည်းရမ်းခင်တာဆိုတော့ကိုလေးဘောတစ်ခါပေါ့ပေါ့။ဟုတ်ကဲ့။ဘုရားဘုရား။ဘုရားဘောတော့ဟုတ်ကဲ့ကိုလေးခုလိုမျိုးလာအပ်ပြအောင်ကျွန်တော်တော့ပီတိပြစ်တာပါ။ကိုလေးကတော့အေးဆေးနေရလေ။ဆိုတော့နောက်ပိုင်းတော့လည်းကိုလည်းအစဉ်ပြေတော့လာဖို့တော့ရှိပါတယ်ခါသေးတော့။ဟုတ်ကိုလေးရောဒါကိုကြည့်ဖို့ပါရှိတာခါသေးတော့။ဟုတ်ဟုတ်ကိုလေးကဒီတိုင်းလာအားပေးရောပဲဒီနောက်ပဲသိပြီဆိုပြေဒီတိုင်းသိပြီဒီတိုင်းမလာအားပေးရောပဲကိုလေးကတော့လာပြီမှာပဲအကျွန်းညီကျွန်းညီဆိုလို့ဟုတ်ကဲ့ဟုတ်ဒါကိုကြီးကဒီစွိုင်းလိုပဲလေးစားလိုက်ပြီဆိုတော့သူ့ဘောဘလိုလေးပေါ့အဲ့တော့ကျွန်တော်တနေဝိုင်းကြတော့ဘောနော်ကျွန်တော်တနေတော့ဝိုင်းကြမှာပေါ့အခုကာလာကြတော့နည်းနည်းလှုပ်ရကန်ရလဲခက်မှာပါသူတဲ့လုံမီလက်စားကြီးဖြစ်နေတော့မတက်နိုင်ဘူးဆက်လှုပ်ရတော့ကိုလေးအိုင်ဒီယာကြအများကြီးပါပါရဲ့အခုကသေဆုံးဥစားရဲ့ကိုလေးအကျံပေးတာလေးပဲကျွန်တော်လှုပ်ထားတာဥစားလေးပါဟုတ်ကဲ့တောင်ကြီးမြောက်ကြီးပေါ်လို့ပြောရဲ့ဟုတ်ကဲ့ဘလို့လေးချမ်းချမ်းပေးလိုက်အာဆုံးပါစိတ်စင်ရသားဘလို့လို့လားအကုန်လုံးပါဗျာဒီဒီကနေ့ပတ်သက်တဲ့ဥစားအကုန်လုံးတော့ကိုလေးဘယ်လိုများအကျံပေးပါလဲနားလေလူတွေစိတ်နှောချက်မပြေအောင်ပါအတန်လေးပါလေလူမျိုးဟုတ်အတန်လေးရောပါလေနှောချက်မပြေအောင်ပါနားလေတလောက်ပေါ့ဟုတ်အခုဘယ်လိုပိုင်းနဲ့ပတ်သက်ပြီးတော့ဒီမှာအခုခံနေတယ်ပဲလို့ခြားတယ်အဲ့တော့ဒါကိုလေးချက်တော့တော်တော်တနင်္လာတို့ကထုပဲမဲ့လုတ်ကျင်တာဒါပေမဲ့အခုလည်းအဲ့လိုကြတော့တိတ်နေအဆင်ပြေအောင်မဟုတ်ဘူးပေါ့နော်တပတ်တစ်ခါနှစ်ပတ်နှစ်ခါအဲ့လိုမျိုးညနေတော့မြောင်းတော့လုတ်မှာပေါ့သူကအများအားကိုသူကထုပဲလုတ်ကျင်တာတယ်ဟုတ်ကဲ့ပါဒါအာဘူရောလက်ရှိရောပါလေလုတ်နေတယ်ပေါ့ဒါပိတ်တက်ရဲ့ဒါတက်ကြတယ်ကျင်တာဆိုတော့ရိုးစဲတော့အဲ့နဲ့စားလိုက်ပဲဟုတ်ဘာသာရေးနဲ့တော့လုတ်ကျင်တာတွေ့တယ်ပေါ့ဟာအဲလေစီစီတုံးလိုက်မဲမဲမြန်လောက်တာပဲဟုတ်တရားစကားတွေပါရောမဝင်ဖြစ်ပါဘူးဗျာဟုတ်ကဲ့ကြိုးစားပါမယ်ကျွန်တော်ဟုတ်ဒါလူတန်းတွေလည်းလုံးဖြစ်တာလည်းမဟုတ်ဘူးအဲ့ဒါလည်းပြောပါဦးအဲလူရတန်းတွေတော့တန်းနေတော့ဟိုဗါလေလူတိလူလူလူတိအောင်ဒါကြီးလူဖြစ်တာတော့မရှိပါဘူးလူတွေဆိုလည်းအဲ့လိုပဲလူရင်းရောင်ပဲလုတ်လိုက်တာပေါ့နော်အာဒါရေဆိုဆိုရလဲဒါရှင်းနေဆိုရမှာဒါတူဆောင်ဆိုလဲတူဆောင်ဆိုဆောင်လုပ်ရမှာပေါ့ဟုတ်ကဲ့အာဒါကတော့ဒါဆိုတော့ကိုရာတော့ဒါပြင်ဆင်နေတယ်မကြည့်လို့ရတာဂျာပြီးရှင်းနေပစွားဂျာတော့လိုလေးတော့ကတ်တာတက်ပြီဆိုတော့အဲဂျာပြီးဆိုတော့တော်တော်ဂျာသွားပြီနေ့နေ့သုံးနေ့ဆိုတော့အသက်တော်တော်ကြီးသွားကြပြီဘုန်းတော်ဟုတ်ပေါင်းသိနေဆိုရဲဒီကျဘဲလိစာမနေမှာတော့မသိတော့လိစာကြီးပေါင်းပျောက်ကုန်ပြီဟုတ်အဲ့ဒါရတော့ဒါ accident ကိုလေးကိုပဲသားတော့အားလုံးနေရတယ်ဒါကိုလေးကိုပဲကကြတော့ဒါပြည်သက်ကိုရအောင်အဲကျွန်တော်လည်းတတိယနေပါတယ်တော့ကျွန်တော်ပေါ့ပါသူကောင်းတယ်မှာ idea တွေအများကြီးပဲသူကအားကိုးရှိရတယ်သူ့ဖေသူ့ဖေဒီမှာအဲ့ဒီကပြပါဒီကပံ့ပိုးတာတော့ဖေပေါ့ဒီကတော့
များကြီးပဲအိုင်ဒီယာလာခုနောက်ထပ်မိတ်ဆက်မှုရှိတယ်ကျွန်တော်တို့ဒီ top premium လောက်ပါတော့ဒါကလူငယ်တွေအတွက်ရည်ရထားတဲ့ဥစားမျိုးတွေကျွန်တော်ချပြဖို့ရှိတယ်ဒီကလူငယ်တွေပါပဲလားလူငယ်တွေချပြဖို့ရှိပါတယ် sound system ကောင်းကောင်း lighting ကောင်းကောင်းနဲ့ဒီလိုချပြဖို့ရှိတယ်အပေါ်မှာဆိုရင်တော့ကျွန်တော်ကပေါ်ပါဆိုတော့ကျွန်တော်ဒီ stage show မှုရပါဗျာဟုတ်အဲ့လိုမျိုးတွေချပြထားပါလက်ရှိကတော့အဝိုင်းနဲ့ထပ်ပြီးတော့လာဖို့ရှိပါသေးတယ်ဒါဘာတွေလဲဘယ်လိုပါအများကြီးပဲကြည့်ခဲ့တာအဲ့ဒီကမှဒါတော့ဘယ်လိုပုံစံနဲ့ဒါ customer ကိုဆက်ဆောက်အဲ့ခုနပြောလို့ကကျွန်တော်တို့ကတော့ဟိုစောင်းစစ်တန်ကောင်းကောင်းတိုင်တန်ကောင်းကောင်းနေပေါ့နော်ဒီမှာတော့အကောင်းဆုံးဒီဒီလာလို့ရှိရင်အောင်းက stage show မှုတွေကိုရောက်ပါမယ်ခံစားမှုမျိုးလည်းကြောင်းသူမျိုးတော့ဆန်းစားလာပါအဲ့တော့ဟုတ်ပြီးမှလည်း supporting ကောင်းကောင်းနဲ့တကယ်ပြန်ကြရတယ်တော်တော်လေးလေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါပါအဲ့တော့ကတော့လှုပ်ချင်တာရောဒါနောက်ပိုင်း plan လေးရိုင်းရှိပါတယ်ဒီလူတိုင်းလူတိုင်းကတော့တခုအများကြီးလှုပ်ဖြစ်အောင်လှုပ်ချင်သေးတယ်ဒီကဒါအဆောက်ပါဗျာဟုတ်ဟောင်းတော့လေကျွန်တော်ကတော့ပတ်ချင်တယ်ဟုတ်ချင်တယ်ဗျာဟုတ်ဟုတ်ဟုတ်ရတော့မလို့ဟုတ်ကဲ့ plan ဆို plan တော့ပြည်တာ plan ဆက်တော့โอเคโอเคเจ้าหนีบ้านี่แหละอัพไปจ้ะมาบ่เนาะกูเยรู้ก็เลยอัพไปมาจริงๆแล้วลาพี่แล้วยายกูหนีไปบาเลยกูเยรู้เลยดิวิดีโอบากูเยรู้ก็เลยจ้ะกูขึ้นมาได้ไอ้สวยบาเว้ยเออกูซื้อรู้ก็เลยลาพี่กูหนีไปบาเลยตัวเจ้าหนีสรแล้วไว้มีกูหนีจ้ะบาเลยครับอ่าตอนนี้บากูเลยโหลนเนี่ยไม่ได้ตัวเดียวไปบาเลยอ่าล้อนเราเว้ยล้อนเราเนาะโอเคว่ะเจ๊ดูอ่ะขึ้นไปเปียนะไป